ောင်ဟာမြန်မာစာတောက်ကုန်ကုမ္ပဏီတစ်ခုရဲ့ Graduation Development Head တယောက်ဖြစ်ပြီးအိန္ဒိယနိုင်ငံများကြီးအောင်မြင်ချက်ကြားနေပြီလို့ဖြစ်ပါတယ်။အောင်မြင်မှုအတွက်ဖြစ်တတ်နေရတဲ့အခက်အခဲတွေကိုလေ့ကျင့်တဲ့အခါအခက်အခဲဆိုတာတော့ရှိနေမှာပဲ။အဓိကအောင်မြင်စွာကျော်လွှားနိုင်ဖို့ပါ။ဘဝမှာအမှတ်မထင်စီးကျိုးရောဂါရခဲ့တယ်။ဒါကိုရင်ဆိုင်မှုအတွက်ကျွန်တော်တင့်တဲ့နဲ့အစားအစာတွေစားတယ်၊လေ့ကျင့်ခန်းတွေလုပ်တယ်။မိသားစုရဲ့နှွေးထွေးမှုကလည်းစိတ်ခွန်အားတစ်ခုပါပဲ။တဘာဝချုံမင်းနဲ့အရာတာကိုပေးစွမ်းတဲ့ naturally better ဟာလည်းကျွန်တော်ကိုပိုကောင်းတဲ့နေ့တွေစီတက်လမ်းဖို့အတွက်ပံ့ပိုးပေးခဲ့ပါတယ်။တတိယနောက်ဆုံးဆိုတာတတိယပန်းတင်လေးပေါ်ယူနေတဲ့ပတ်စံကြည့်နေ။ဒါကမှမဟုတ်အမလေးစီးကျွတ်တတ်တယ်ဆိုပြီးတော့စီးကျိုးကတောင်းနေလို့ပြောတယ်။နော်စမ်းပြီးပြီးနော်ကျွန်တော် grateful ငါစီးကျိုးကောင်းတယ်ဆိုတော့စမ်းအခုတက်လာပြီ။ပြီးကျွတ်တတ်များနေတဲ့ကာလမှာတတိယများစားတော့ရမှာဖြစ်တယ်။ဟုတ်ကဲ့ဒီတတိယမှာအဲ့ဆောင်တော့ရပါလား။ဒီကြိုတဲ့မြန်မာနေတဲ့အချိန်မှာတတိယစာသုံးမှုတွေဒီကြိုတော့ကလူကြီးတဲ့အချိန်မနေ့ကျောင်းပြရသူစအောင်စာပီတဲ့ရှိတဲ့အောင်အင်ဂျီဝါစီကတော့တမတာကစတဲ့ကိုရီးယားလူအောင်ရောက်ပြီးဆိုရင်တော့လက်သီးစုပ်ပမာဏတွေကျော်သောပမာဏချောင်းတာကိုယ့်အိမ်ကိုလက်သီးစုပ်တိုက်ပြီးတော့လက်သီးစုပ်ရဲ့ဧရိယာပမာဏတွေကိုယ့်ဘက်အဲ့တော့ပြဲပြီးစားမယ်ပြဲပြီးသိတဲ့ကိုယ့်လက်သီးစုပ်ရဲ့တဝက်နဲ့ဘယ်အားကြီးလဲဘယ်အားကြီးလဲအဲ့တော့ပြည်ရီကိုဖျက်ပြလာတဲ့ကိုဖျက်ပြလာပြည်ရီကိုရှော့သားမယ်ဒီပြည်ရီတို့ကတော့ငကမောက်ကြီးတက်လာဆိုတဲ့ငကမောက်ကြီးဒါဆိုရင်အဲ့ဒါနှစ်တုံးစာပါလို့ဆိုတာဒီဘောပေါ်အဲ့ကျွန်တော်စားတဲ့ပမာဏကိုကျွန်တော်ရှော့မှရတယ်တတိယစားမှာတတိယစားမှာဆိုပြီးတော့နော်အတင်းကိုပြောနေတဲ့ချိန်မှာစီးကျူကိုတက်တာကိုပျက်စီးလို့အဲ့ကြောင့်အဲ့လိုပြင်းပြအောင်ကျွန်တော်ဒါအမေရိကန်နိုင်ငံမှာကျွန်တော်တို့ဒီလိုရတယ်တင်နေခဲ့ဟာဒီမှာပြောပြချင်းဖြစ်ပါတယ်နော်ကျွန်တော်တို့ကျွန်တော်များဆောင်လောကမင်းကဘာလို့စီယူဆမိုင်းပြာစားမင်းကဒီမစားလို့ပြောနေဘာမှမလုပ်လဲကျွန်တော်ဘာမှမလုပ်ပါဘူးမစားဘူးဆိုတက်နေတာတွေ့တယ်တည်ဒီစင်ကလုံးပေါ်လာချိန်များကြီးကျယ်ရှိရသည်ဆိုသိမယ်တချမ်းပြေးစားလိုက်ဒီလိုတော့မကြုံရင်ကျွန်တော်တိုက်တယ်တက်တယ်ဒီအားတတိယအကြက်တယ်မှကြီးရတာနဲ့ကျွန်တော်ဘလို့ကျွန်တော်ကပြည်သူကြမယ်အဲ့တော့ဒီလိုကောင်းပါတော့ပြောစီးစုံတဝက်ကနေစားစားအဲတဝက်မှာပြည့်ဖို့ဆိုတော့မှတတိယပမာဏလုံးစားဒါတဲ့မပူစားလို့စားမယ်နော်တဘောပါမယ်နော်အဲ့တော့အဓိကချောင်းမှာပါလေကြီးရောများကြီးရောဆိုရင်ချိုတဲ့အရေးကြီးချိုတဲ့ပုံကြီးချိုတဲ့တတိယဘာလဲစားမယ်ဆိုတော့အဲ့ဒါကကမင်းပမာဏစားပါလေဘုတ်တော်စားလို့နော်အသားကဟင်းပြီးဝင်းသားကောက်ဆွဲကြတာအကုန်စားလို့ရတယ်ကျေဥဘေးကလည်းအကုန်စားလို့ရတယ်ကြီးကျုပ်ပြသားရဲ့ကျင်ကြတော့ဒီမှာစားရတယ်တရှိအောင်နော်တီလာမှကောင်းသေးတယ်ဘုပ္ပါဘူးစားရရှိပါနေတယ်ဟိုမှာကမြင့်တဲ့ရှင်ကပုံကြီးကောက်ဆွဲလိုက်ပါအောင်ပြန်ပါသေးတယ်ဒါကအချိုးရတော့တတ်နေလို့ရှောင်းမှာပေါ့နော်ဒါစားလို့ရစောင့်နေမှလည်းပါတယ်အဲ့တော့ကြီးကျုပ်ရှိပြီပြင်ပြလို့ကြီးကျုပ်ယောဂရဲ့နောက်ဆက်တဲ့ယောဂရဲ့ဖြစ်အောင်ရည်ရွယ်ပြီးတော့ကျွန်တော်ကတက်နာလူတာရဲ့အချက်တွေနိုင်ငံကအချက်တွေကိုကျွန်တော်ယူပြီးပြောကြည့်တယ်လူတိုင်းလည်းဝင်ထားတယ်လူစားတယ်ဆောင်ရွက်မှာပါပါတယ်เนาะအဲ့တော့စီကျွတ်တူယောဂရှင်နဲ့စမီးစရာကုသလေးတက်တန်းပြေတက်ရှင်ဖြစ်ဘွားယောဂလည်းမဖြစ်ဘူးလို့အဲ့တော့အစားအစာကိုထိန်းသိမ်းဖို့လိုမယ်ကိုယ်လည်းလူချာကြီးများလို့ဖို့လိုမယ်အစ်စရင်တို့မစီကျွတ်ပြေးထိန်းကိုဝိညာဉ်ထိန်းသိမ်းကိုတက်ကြားနားလည်သောဆရာတော်များရှိမှာပြသပြီးတော့ကုသမှာခံယူလိုပါမယ်ဒီကြိုတက်ကိုပုံမှန်စဖို့လိုမယ်မစားရင်မစားရင်လည်းဒီဘက်ကလည်းခါတော့စဖို့လိုမယ်ချောင်များတဲ့ပုံမှန်ပြောက်ဖို့လိုမယ်နော်နောက်ဆက်တွဲရောက်တာလည်းဖြစ်အောင်ကာကွယ်ဖို့လိုပါမယ်နော်ချီချူချီရောက်ကမရှိခဲ့တဲ့မထိခဲ့ဘူးဆိုတော့မျက်စိကွယ်မယ်ချက်ကဖြစ်မယ်လက်နဲ့အာရုံကြောင့်ပြက်မယ်ခြေရောက်ကပုတ်မယ်ဥနောက်တူကြောင့်ပိတ်မယ်နှလုံးတူကြောင့်ပိတ်မယ်ဒါလည်းဖြစ်မယ်မျက်စိကိုအနည်းဆုံးတတိပုတ်ကြည့်ချက်ပါချက်ကကိုဖီရင်းစီကိုအနည်းဆုံး6ရက်ကြည့်ချက်ပါခြေရောင်းရဲ့ခြေဝါးကိုနှိစင်အနာရှိလားတမရှိလားအမြဲတမ်းစစ်ပါသွေးပေါင်းတဲ့နှလုံးကိုအဲဒီတလားတကာဆက်စားကိုဝင်ဆောင်လို့ရှိရင်တော့ဆိုတော့ပြောတဲ့ချီချူချူရှိမရှိအဲ့ဒါလည်းအမြဲတမ်းရှာဖို့လိုပါပဲချီချူချူရောဂါပျောက်ပြင်းကိုကုသနိုင်မှာလားဆိုတော့မပျောက်ပြင်းပါဘူးမပျောက်ပြင်းပါဘူးအဲကြောင့်တစ်တလုံးပဲချီချူချူရောဂါဖြစ်မှာနဲ့အဓိကတော့ချီချူချူမပျောက်ဘူးအဲ့တော့မပျောက်ဘူးဆိုတော့ကိုယ်နဲ့ကျေလာရရှိတဲ့မှာကជីကျူထိန်းပြီးတော့ကိုယ်လည်းကျမ်းမာတန်ဆောင်နေနေအောင်နီလာရှာပြီးဆိုတော့ပြောနေအတိုင်းနေတိုင်းကြီးကုသဖို့လိုပါလိမ့်မယ်လို့နော်စီတူယောဂပြပြမယ်လို့ခြေပြတ်တာမျက်စိကွယ်တာလက်စပြေယောဂတွေပြအောင်ပုဂ္ဂိုလ်ကိုမြဲဆောင်ချောက်သွားလို့ဆိုတော့ပြောတယ်ရှင်းပြီးတူလေးမတော့ဘူးနဲ့မတည့်တဲ့အစားအစာတွေမစားဘူး
Thank you very much. CFAM, caring for well-being.